နောက်ဆက်ပြီးပြည့်ချင်းလုံရင်းစင်ရဲ့နောက်ထပ်နေကြတဲ့ခုကတော့အယောပေးခြင်းပဲဖြစ်ပါတယ်။အယောပေးဆိုတာကတော့ဒီဆောရှုမှုဒါမှမဟုတ်ဒီတိုင်းမျက်နှာမှုတစ်ခုခုအတွက်အယောပေးတဲ့အရာပဲဖြစ်ပါတယ်။အဲအယောပေးတဲ့သဘောတရားကတော့အဥမာပေးရမယ်ဆိုလို့ရှိရင်နော်ဒီလူပြောက်ဟာတာဝန်ပေါ်ရမှုဖြစ်သွားတယ်။အဲ့ဒီတာဝန်ပေါ်ရမှုကြောင့်မလို့အလူတယောက်အသက်တည်ဆုံးသွားတယ်အသက်ဆုံးရှုံးသွားတယ်ပေါ့နော်။အဲ့လိုဆိုလို့ရှိရင်ဒီပြန်မယုံမပေးတဲ့ယောဇူးနဲ့သဘောတရားဆင်တူပါလူတက်ကဘလောက်တန်ဖိုးရှိတယ်လို့ဘယ်သူမှတော့တန်ဖိုးဖြစ်လို့ရမှာမဟုတ်ပါဘူး။ဒါပေမဲ့လည်းဒီနေ့နိုင်စီဖြစ်ဒါမှမဟုတ်ထိခိုက်ခဲ့တဲ့ကိစ္စရက်ကိုပြန်လဲပြုပြင်ဖို့အတွက်ငွေကြေးတစ်စုံတူပေးလိုက်တာကိုဆိုချီးပေးလို့ခေါ်တာ။ဒါတိကျတာကတော့ဒီရောကြီးပေးတဲ့သဘောတရားကလည်းပြည့်စုံအောင်လုပ်တယ်လို့တော့မဆိုလို့ဘူးပေါ့နော်။အဲဘယ်ငွေကြေးတစ်စုံတူကမှလူတစ်ယောက်အသက်ဆုံးရှုံးသွားမှုအတွက်ဒီအပြည့်ဝပေးနိုင်မှာမဟုတ်ဘူး။အဲ့လိုလေလူတစ်ယောက်ဆုံးရှုံးသွားတဲ့အရာတွေအတွက်အပြည့်ဝရောကြီးပေးနိုင်မှာမဟုတ်ပါဘူး။ပတ်စံပြုုံနဲ့ဒီမှားရင်းလုံဆောင်ခဲ့တဲ့အရာတွေကိုအမှန်တကယ်ပြန်လဲပြုပြင်နိုင်မှာမဟုတ်ပါဘူး။ဒါပေမဲ့လေဒီရောကြီးပေးခြင်းကိုတော့ဒီကျွလုံခဲ့တဲ့အမှားတွေအတွက်ပြန်လဲပြင်ဆင်မှုဆိုတဲ့ရည်ရွယ်ချက်နဲ့နိုင်ငံတော်တော်များများမှာအသုံးပြုကြဖို့ကျွန်တော်တို့တွေ့ရပါတယ်။ဥမာဒီကနေရနိုင်ငံမှာပေါ့နော်1942ခုနှစ်မှာဒီပလဲစိကန်တိုက်ခိုက်မှုအပြီးဒီဂျပန်နဲ့ဘွားကနေဒါနိုင်ငံသားနဲ့တောင်းကြော်ကိုဂျပန်အာဏာပိုင်တွေအတွက်သူတွေလုပ်ပါတယ်ဆိုပြီးတော့မှတန်မြှောက်ဝင်ခဲ့တယ်။အဲ့ဒီအများပြားကတော့ဒီကနေဒါနိုင်ငံမှာမျိုးဆက်အများပြားနေထိုင်နေသူတွေဖြစ်တယ်။အဲ့ဒီကနေဒါနိုင်ငံသားတွေကိုထိန်းသိမ်းရေးစခန်းတွေမှာထားပြီးတော့မှဒီအမျိုးသားအများပြားကိုတော့ချွေးတက်စခန်းတွေကိုပို့ပေးတာပေါ့နော်။ပြီးတော့အဲ့သူတို့ပိုင်တဲ့အိမ်ကြီးနောက်ပြီးတော့ဒီငါးပန်းလေးတွေနဲ့တခြားပိုင်ဆိုင်မှုတွေကိုအစိုးရကတိမ့်ပလိုက်တယ်။နောက်ပြီးတော့ဒီပိုင်ရှင်တွေရဲ့သဘောတူညီချက်မရဘဲနဲ့အဲ့ကစီတွေကိုရောင်းချပလိုက်တယ်။နောက်ဒီ1945ခုနှစ်မှာတော့သူကြက်ကပါစစ်ပြီးသွားတယ်ပေါ့နော်။အဲ့ပြီးသွားတဲ့အချိန်မှာအဲ့ဒီဂျပန်နေဘွားကနေဒါနိုင်ငံသားကြီးကိုစခန်းကနေပြန်လွတ်ပြေးတယ်။ဒါပေမဲ့လေဒီနားနေတွင်မှာတော့ဒီကန်ဆာနဲ့အနီးတစ်ဝိုက်မှာနေထိုင်လို့မရဘူး။နေထိုင်မဲမပေးဘူးဆိုပြီးတော့မှပြိပင်ပြစ်ခဲ့တယ်။နောက်ပြီးတော့သူတို့ရဲ့ပိုင်ဆိုင်မှုတွေကိုလည်းပြန်ပြီးတော့မှဒီအစိုးရစီကနေတောင်းလို့မရခဲ့ဘူးပေါ့နော်။1950ခုနှစ်မှာတော့ဒီ Bush Commission ကဒီဂျပန်နွေဘွားကနေဒါနိုင်ငံသား1434ဦးကိုဒီသူတို့ဆုံးရှုံးခဲ့တဲ့ပိုင်ဆိုင်မှုတွေပေါ်မှာမျက်နှာကြီးတောင်းဆိုလာတဲ့အခါမှာတော့ဒီဒေါ်လာ1.3%ချင်းခဲ့တယ်ပေါ့နော်။ဒီရာဇဝမျိုးဝက်ကျော်ကြာပြီးတဲ့နောက်မှာတော့ဒီ1948ခုနှစ်မှာဂျပန်နဲ့ဝါကနေဒါနိုင်ငံသားတွေကိုပြန်လည်ကူစားပေးသဘောတူညီချက်ရဒီဖက်ဒရယ်ချင်းချင်းခင်ရတဲ့ဂျပန်နဲ့ဝါကနေဒါနိုင်ငံသားတအင်းချင်းကိုအစိုးရကကနေဒီယန်ဒေါ်လာ2000စီဒီချိမိခဲ့တာကိုတွေ့ရတယ်ပေါ့နော်။အဲဒါကတော့ဒီရောဂျီပီတဲ့အခါမှာဒီတမိုင်းတွေကဥမာတစ်ခုကိုပြင်အဲဆွေးနွေးကြည့်ပြခြင်းပဲဖြစ်ပါတယ်။နောက်ဒီရောဂျီပေးရဆိုတဲ့နေရာမှာလေဒီတခြားသောရောဂျီပုံစံကြီးရှိနေပါလိမ့်မယ်။အဲရောဂျီတွေကဒီမျက်နှာတွေကိုရုပ်ဝိထုရအနောက်အမှတ်တင်ပြတာရအကျုပ်ခံစားခြင်းပေးခြင်းနဲ့ဒီလူခွင့်ရချူပေါင်းမှုတွေကိုစူးစမ်းခြင်းပဲဖြစ်ပါတယ်။အဲတော့အဲဒီရောဂျီတွေဟာတဦးလေးလည်းဖြစ်နိုင်တယ်လို့ဆုလိုက်လည်းဖြစ်နိုင်တယ်ပေါ့နော်။နောက်ပြီးတော့ဒီမျက်နှာတွေတူဟာဒီနိုင်ငံကဥပဒေအောင်မှာအတိမတ်ပြုရောဂျီခံစားခွင့်ရှိတယ်လို့ဒီကမ္ဘာ့ဖူလာသမဂ္ဂကလည်း2006ခုနှစ်မှာပြောဆိုခဲ့ပါတယ်။အဲဆိုလိုတာကတော့ဒီမျက်နှာသူကိုယ်တိုင်အဲဒီသူတို့လိုအပ်တဲ့သူတို့မျက်နှာကိတဲ့အရာတွေကိုပြန်လည်ပြင်ပြီးဖို့အတွက်ရောဂျီပေးတဲ့အစီအစဉ်တွေရေးဆွဲအကောင့်တွေဖွင့်ရမှုအတွက်အနိုင်ငံတွေကပံ့ပိုးဖို့တောင်းဝန်ရှိပါတယ်ဆိုပြီးတော့မှဆိုလိုခြင်းပဲဖြစ်ပါတယ်။အဲအဲ့အစီအစဉ်တွေကောင်းကောင်းမှစီမံနိုင်မယ်ဆိုလို့ရှိရင်တော့ရောဂျီတွေဟာဒီမျက်နှာတဲ့သူတွေအတွက်ခိုင်မာတဲ့ကုစားမှုပေးတယ်ပေးစေတယ်ပေါ့နော်။နောက်ပြီးတော့ဒီပြန်လည်တင်းမြဲရေးလုပ်ငန်းတွေကိုလည်းမြင့်တင်ပေးနိုင်တယ်ပေါ့နော်။နောက်ပြီးတော့ဒီနိုင်ငံပေါ်မှာပြည်သူတွေရဲ့ယုံကြည်မှုကိုလည်းပြန်လည်တည်ဆောက်နိုင်စေတယ်ပေါ့နော်။အဲ့ချာကြတော့ဒီအရင်ပိုင်းတွေကဆွေးနွေးခဲ့တဲ့ဒီအမှန်တရားရှာဖွေရေးလုပ်ငန်းစဉ်တွေနောက်ပြီးတော့တရားစီရင်လုပ်ငန်းစဉ်တွေဒီအပေါ်မှာလည်းဒီရောဂျီပေးခြင်းဆိုတဲ့အရာဟာကြီးကြီးရောင်းရောင်းနဲ့လုံလုံညံ့ညံ့ဆောင်ရွက်ပေးနိုင်တဲ့အကျိုးကျေးဇူးမျိုးကိုထပ်ပြီးတော့မှဖြည့်ဆွတ်ပေးနိုင်တယ်လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်။နောက်ပြီးတော့ဒီရောဂျီပေးခြင်းဟာလည်းဒီအကူပြောင်းဖြစ်စဉ်တွေအတွက်ဒီအချိန်ဟုန်ကိုထိန်းချုပ်ပေးပြီးတော့မှအထောက်အကူဖြစ်စေတဲ့ပံ့ပိုးပေးနိုင်တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်။အဲရောဂျီမှာလည်းတခြားသောပုံစံတွေမျိုးစုံရှိနေတာကိုတွေ့ရတယ်ပေါ့နော်။အဲဒီမှာကတော့ကျွန်တော်တို့တော့ရောဂျီပုံစံတွေကိုဖော်ပြပေးထားပါတယ်။အဲဒါတွေကတော့ဒီအမှတ်တင်ကြရောဂျီတွေနောက်ပြီးတော့ဒီအထူးမျိုးစားနေတဲ့ဒီပရိပခဒံတိ
မိနာရဲ့တွေအတွက်တီချာယောချေးတွေနောက်ပြီးတော့ဒီဖဲချင်းခံရတဲ့လူအဖွဲ့စည်းတွေအတွက်ယောချေးတွေဆိုပြီးတော့မှကျွန်မထည့်သွင်းထားခြင်းပဲဖြစ်ပါတယ်အဲ့အခုဖော်ပြထားတဲ့ဒီယူကြီးပုံစံလေးကတော့ဒီချက်မကလည်းရှိနိုင်ပါတယ်ဒါကတော့အဲတချို့သောယူကြီးပုံစံလေးကိုဖော်ပြဆွေးနွေးပြခြင်းပဲဖြစ်ပါတယ်အခုယူကြီးတွေကတော့အခုပိုင်းပါပဲအဲတခုချင်းဆွေးနွေးတော့မှာဖြစ်ပါတယ်အဲ့တော့ယူကြီးပစ္စည်းတွေနဲ့ထောက်ပံ့လာနေပြီးအမှတ်တင်ကြတာတော့ယူကြီးတွေကလည်းအဲအရေးပါတယ်ဆိုတာကိုနောက်ပိုင်းမှာတော့လူတွေအထင်မှတ်ပြလာကြတယ်အဲ့တော့လူသိရှင်ကြဝင်းချတောင်းမဲ့ခြင်းနဲ့ဒီအတိမတ်ပြုခြင်းတွေကိုယောကြီးလိုယူဆမယ်ဆိုလို့ရှိရင်တော့ဒီဖွဲ့စည်းပုံခြေကဥပဒေကြီးရဲ့အခွင့်အရေးတန်းတွေမှာဒီစာသားတွေဖော်ပြခြင်းအပြင်လည်းယောကြီးပေးနိုင်တယ်လို့ကျွန်တော်တို့နောက်ပိုင်းမှာတွေ့ရှိလာပါတယ်။အဲ့တော့ဒီမှာဥပမာပေးထားတာကတော့ဒီပြမတဲ့ဥပမာနေနဲ့တောင်အာဖရိကပေါ့နော်။တောင်အာဖရိကဖွဲ့စည်းပုံခြေကဥပဒေရဲ့ဒီအခွင့်အရေးတန်းမှာတော့ဘယ်လိုပြောထားလဲဆိုလို့ရှိရင်အဲဒီကျွန်ုပ်တို့တောင်အာဖရိကနိုင်ငံသားတွေဟာကျွန်ုပ်တို့ရဲ့အတိတ်မှာတရားမျှတမှုမရှိခြင်းကိုအတိအမှတ်ပြုပါတယ်။အဲကျွန်ုပ်တို့ပြည်ပေါ်မှာတရားမျှတမှုနဲ့လွတ်လပ်မှုတို့အတွက်ဒုက္ခခံစားခဲ့ရတဲ့သူတွေကိုဂုဏ်ပြုပါတယ်ဆိုပြီးတော့မှတောင်အာဖရိကသမ္မတနိုင်ငံရဲ့1996ခုနှစ်ဖွဲ့စည်းပုံခြေကဥပဒေညီရန်မှာပေါ်ပြထားပါတယ်နော်ဒီတူနီရှားဖွဲ့စည်းပုံခြေကဥပဒေရဲ့အဖွဲ့ညီကဲမှာလည်းဒါတွေဖော်ပြထားလဲဆိုလို့ရှိရင်အနိုင်ငံတော်ထူထောင်ရန်2010ခုနှစ်ဒီဇင်ဘာ10ခုကနေပြီးတော့မှ2011ခုနှစ်ဇန်နဝါရီ14ရက်နေ့အထိဒီတော်လှန်ရေးမှာလွတ်လပ်မှုနဲ့ဂုဏ်သိက္ခာအတွက်တော်လှန်ရေးရဲ့ရည်ရွယ်ချက်တွေကိုအောင်မြင်စေဖို့အတွက်ပူချင်းသိက္ခာမြင်မာတဲ့အာဇာနည်တွေရဲ့ဒီတွေ့တာတစ္ဆာစောင့်တိမှုနဲ့အတူမျိုးဆက်များလိုက်တူနီရှားအမျိုးသားမျိုးသမီးတွေရဲ့ပူချိုးစွန့်အနစ်နာခံမှုတွေစစ်တို့နိုင်ငံသားများမှာလည်းအဲ့ဒါကျူကဲရုံးကဲမှုများကိုဂုံပါချောင်းဆိုပြီးတော့မှဖော်ပြထားပါတယ်။နောက်ပြီးတော့ဒီရောကြီးရဆိုလို့ရှိရင်အလံပြောင်းခြင်းဒါမှမဟုတ်ဒီဒေတာအမိပြောင်းခြင်းဒါမှမဟုတ်ဒီမျက်နှာလေလူမျိုးစုတွေရဲ့အရေးပါတဲ့အမှတ်တင်ဒေတာတွေအဲ့လိုလေကိုအကာအကွယ်ပေးခြင်းနဲ့လည်းဒီဖွဲ့စည်းပုံမှာထည့်သွင်းပြီးတော့မှရောကြီးပေးခြင်းကိုအထင်မှပြုနိုင်ပါတယ်။အဲ့တော့ဒီမှာဥမာဒီဆာဗီးယားရဲ့ဖွဲ့စည်းပုံခြေကဥပဒေပေါ့နော်ဒီမှာတော့ဒီထူးခြားရဲ့ဝိသေသလက္ခဏာတွေကိုထိထိစောင့်ရှောက်ခွင့်အနေနဲ့ဒီပုံမှန်89ပေါ့နော်အဲ့ဒီမှာအဲဘာပြောထားလဲဆိုလို့ရှိရင်ဒီနိုင်ငံလူမျိုးစုဖွဲ့ဝင်တွေရဲ့အမှတ်တင်ဒေတာတွေကိုအများပြည်သူဆိုင်ရာနေရာများနောက်ရိုးရာဒေတာခန့်အမည်နာမများနောက်လမ်းနာနာမည်များနောက်အခြေခြားနေထိုင်သောနေရာအမည်များနဲ့ဒီနေရာဒေတာအမည်များမှာအသုံးပြုခွင့်စားတဲ့အခွင့်အရေးတွေကိုဒီဒစိတစ်ပိုင်းအနေနဲ့အကောင်အထည်ပေးထားပါတယ်အဲကိုဆိုဝရဲ့ဖွဲ့စည်းပုံအခြေခံဥပဒေမှာလည်းဒီအင်မတန်ကိုပဲအရေးပါတဲ့အကျိုးစီးပွားကိစ္စရပ်တွေမှာလူမျိုးစုတွေကိုဗီဒိုအနာလီပေးအပ်ထားတာကိုတွေ့ရပါတယ်အလူမျိုးစုတွေရဲ့ဒီအမှတ်တင်ဒေတာတွေနဲ့အများပြည်သူဆိုင်ရာအားလည်းရက်တွေအပါအဝင်ဒီအမှတ်တင်ဒေတာအသုံးပြုမှုပေါ်မှာပြဋ္ဌာန်းတဲ့ဥပဒေနဲ့ပတ်သက်ပြီးတော့မှဗီဒိုအနာပေးအပ်ထားခြင်းပဲဖြစ်ပါတယ်ဒါကတော့ဒီဒီမှာတွေ့တာလဲဆိုလို့ရှိရင်ကိုစပုတ္တမတနိုင်ငံရဲ့ဖွဲ့စည်းပုံခြေကဥပဒေအခန်း1ရဲ့8မှာတွေ့နိုင်ပါတယ်။အဲဒီလိုမျိုးပေးအပ်ခြင်းဟာဆိုလို့ရှိရင်ဒီဖဲချင်းခံရတဲ့လူမျိုးစုတွေဟာသူတို့တွေအရေးပါတဲ့အမှတ်လက္ခဏာတွေကိုအနာဂတ်မှာကာကွယ်ဖို့အတွက်အခွင့်အာဏာနဲ့ကိုယ်ပိုင်အုပ်ချုပ်ခွင့်တွေပေးအပ်လိုက်ခြင်းပဲဖြစ်ပါတယ်။အနိုင်ငံတော်ကနေပြီးတော့မှရုပ်တုတစ်ခုဒါမှမဟုတ်ပြည်ရေးတစ်ခုတည်ဆောက်ပေးလိုက်တဲ့အစားဒီဖွဲ့စည်းပုံခြေကဥပဒေမှာလည်းတခါတည်းလူမျိုးစုတွေအတွက်ဒီအရေးပါတဲ့ယဉ်ကျေးမှုဆိုင်ရာအမှတ်တင်ဒေတာတွေကိုထည့်သွင်းပေးလိုက်တယ်။နောက်ပြီးတော့ထည့်သွင်းရှောက်ခွင့်တွေပေးလိုက်တယ်။နောက်ပြီးတော့သူတို့ကိုယ်ပိုင်စုံဖြတ်ချက်ချခွင့်တွေပေးလိုက်တယ်။အဲ့လိုမျိုးတွေပေးအပ်ခြင်းအပြင်လည်းဒါရောကျေးပုံစံတွေကိုပေးအပ်နိုင်ပါတယ်။နောက်ဒီနောက်တစ်ခုကတော့နိနာသူတွေအတွက်ရောကြီးပေါ့နော်။အဲနိနာသူတွေတဲ့တခြားရောကြီးတွေကိုပြည်ဖွဲ့စည်းပုံခြေကံဥပဒေမှာအတိအမှတ်ပြုခြင်းအားဖြင့်ဒီရေရှည်တည်တဲ့ထောက်ပံ့နေဖြစ်စေနိုင်နေပေါ့နော်။အဲဒါဘာလို့ဆိုလဲဆိုလို့ရှိရင်ဒီအတိတ်ကမကောင်းမှုအဖြစ်တွေအတွက်ဒီရောကြီးတင်ကြီးတရောကြီးပုံတံတွေကိုပို့ပြီးတော့မှကောင်းမွန်တဲ့ကုသမှုဖြစ်အသုံးပြုခြင်းပဲဖြစ်ပါတယ်။အဲ့တော့နိနာသူတွေကအရင်ဖဲချင်းခံရတဲ့ဒါမှမဟုတ်ဒီလူမျိုးရေးစီးပွားရေးနဲ့နိုင်ငံရေးလုပ်ငန်းစဉ်တွေမှာစနစ်ကျဖဲခံထားရတဲ့လူဦးရေအချိုးစားတစ်ခုကိုကိုးစားပြုလဲဆိုလို့ရှိရင်တော့အပေါ်မှာပြောထားတဲ့လောက်ဆောင်ချက်ဟာအထူးကိုပဲတတ်မှုရှိတယ်လို့ကျွန်တော်ပြောလို့ရတယ်ပေါ့နော်အဲ့ဒီမှာတော့ကျွန်မအခု slide မှာဖော်ပြထားတဲ့အတိုင်းပဲဒီမြန်မာနိုင်ငံကဥမာကောင်တစ်ခုကိုထည့်သွင်းထားပါတယ်
အဲ့ဒီပေါ်ရဲ့ဒီ2015ပဋိပက္ခအလုံးဖွဲ့စည်းပုံအခြေခံဥပဒေမှာတော့ဒီပဋိပက္ခထံတက်တရားရတဲ့သူတွေကိုအထူးထည့်ခြင်းစဉ်းစားပေးရမယ်အုပ်စုအနေနဲ့ဒီပုံမှန်45ငါးအပိုင်းဒီလူမျိုးရေးတရားမျှတမှုလူခွင့်ရေးအစီအပိုင်းတစ်ခုလုံးမှာဖော်ပြထားပါတယ်ဒီမှာဘာလို့ဖော်ပြဘလို့ဖော်ပြထားလဲဆိုလို့ရှိရင်ဒီလူလူလှုပ်ရှားမှုများနောက်လက်နက်ကိုင်ပဋိပက္ခများနဲ့ဒီပေါ်မှာဒီမိုကရေစီတိုးတက်ပြောင်းလဲရေးတော်လှန်နေသူတွေမှာဒီဒီလိုမျိုးလုပ်တဲ့အခါမှာသူတို့ရဲ့အသက်တွေကိုဆွလွတ်ခဲ့ကြတဲ့ဆွကျေးခဲ့ကြတဲ့အာဇာနည်များရဲ့မိသားစုတွေနောက်ဖြောက်ပြခံလိုက်ရတဲ့သူတွေရဲ့မိသားစုတွေနောက်ဒီမိုကရေစီတွေတိုက်ပွဲဝင်နေကြတဲ့သူတွေနောက်ပဋိပက္ခတန်တဲ့မျက်နှာသူတွေနောက်ရှေ့ပြောင်းခံရတဲ့မျက်နှာသူတွေနောက်ဒီခက်မဲ့ဆိုးစိတ်ပိုင်းချူရင်းသွားသူတွေနောက်ဘယ်လာရသူတွေနဲ့မျက်နှာသူတွေဟာတရားဥပဒေမှာပြည့်ရထားတဲ့အမျိုးပညာရေးကျန်းမာရေးအလောက်ကညာရှိမှုအိုးအိမ်လူမှုစုလုံးရေးတို့အားတရားမျှတမှုနောက်ထိုက်တင်သောဝေစာမှုတို့နဲ့အတူဦးစားပေးရပိုင်ခြင်းရှိပါတယ်ဆိုပြီးတော့မှဒီမိဘသမဒနိုင်ငံရဲ့2015ဖွဲ့စည်းပုံအခြေခံဥပဒေမှာပြဋ္ဌာန်းထားပါတယ်အဲနောက်ထပ်ဥပမာတစ်ခုကတော့ဒီကလေးတင်ရဲ့ခွင့်ရေးပေါ့နော်အဲ့ဒါကတော့ဒီပုံမှန်39ကိုမှပြဋ္ဌာန်းထားပါတယ်အဲ့ဒီပုံမှန်ကဒီပဋိပက္ခတန်တင်းခံရတဲ့ကလေးတွေအတွက်နိုင်ငံတော်ကနေပြီးတော့မှအထူးကြံပေးဖို့အတွက်ဒီကိစ္စကိုပြုထားစနေဖြစ်ပါတယ်။အဒီလိုဆောင်ရချင်းဟာဒီအခုပြောဆိုင်ရတရားမျှတရေးနဲ့ဒီပဋိပက္ခတာစီရေးကဝင်ရဲ့လိုအပ်ချက်တွေကိုတိုးတက်စေနိုင်တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်။အဲ့နောက်တစ်ခုကတော့ဒီဖဲချင်းခံရတဲ့အုပ်စုတွေအတွက်ယုံကြည်ပေါ့နော်။အပရိကဓမ္မမို့လို့ရှိရင်ဒီဖိနှိပ်ချုပ်ချယ်မှုတွေဟာလူမျိုးစုကိုအခြေခံတဲ့ဓမ္မမို့ဒီစီးပွားရေးလက်မှတ်မှုကိုအခြေခံတဲ့ဓမ္မမို့ဒီလူမျိုးစုတစုရဲ့တမိုင်းအစဉ်ဆက်ဖယ်ခြေခံရမှုပေါ်မှာအခြေခံတယ်အဲ့လိုဆိုလို့ရှိရင်ဒီလူမျိုးရေးနဲ့နိုင်ငံရေးပဋိပက္ခရင်းစွန့်မြစ်တွေကိုဖြည့်ဆည်းမှုအတွက်ဒီရည်ကြည်မှုမတူကွဲပြားမှုကိုအတိအမှတ်ပြုတဲ့ဓမ္မမို့ဒီဖယ်ခြေခံရတဲ့သူတွေအုပ်စုတွေဒန်းလူညီများမှုပါဝင်စီရေးကိုလည်းတောင်းဆိုထားရဲ့ဖွဲ့စည်းပုံအခြေခံဥပဒေပြဋ္ဌာန်းချက်တွေလုပ်မယ်။နောက်ပြီးတော့ဒီခွဲခြားဆက်ဆံမှုတွေကိုအဆုံးသတ်စေရေးအစီအမံတွေလုပ်တယ်။ဒီလိုလုပ်ချင်းအပြင်လည်းရိုသေးတွေကိုဖန်တီးနိုင်မှာ။အဲ့တော့အဲ့ဒီလိုပြဋ္ဌာန်းချက်တွေကိုဖွဲ့စည်းပုံမှာထည့်သွင်းခြင်းဟာဆိုလို့ရှိရင်ဒီတရားမျှတမှုရှိခြင်းရဲ့စနစ်တွေကိုဖြည့်ဆည်းနိုင်ပြီးတော့မှဒီပဋိပက္ခနဲ့ဖယ်ခြေခံရသူတွေရဲ့စိတ်ဓာတ်ရည်ကိုကုသပေးနိုင်တယ်။နောက်ပြီးတော့ဒီရေရှည်တည်တဲ့ခံရည်တွေအစီအမံတွေလည်းပေးအပ်နိုင်တယ်လို့ကျွန်တော်တို့ယူဆလို့ရတယ်ပေါ့နော်။နောက်ပြီးတော့ဒီခြေပြင်းနဲ့ဖွဲ့စည်းပုံအခြေခံဥပဒေကြောင့်ဒီပြည်ပြည်ကြောင်းနဲ့မျိုးရုပ်တဲ့ခါမှာလည်းဒီတရားမျှတမှုမရှိတဲ့နိုင်ငံပိုင်တည်ရင်ဇာတတွေကိုရယူသုံးစွဲမှုဒါမှမဟုတ်လို့ရှိရင်ဒီတမိုင်းဆင်ဆက်တောင်းဆိုခဲ့တဲ့ကိုယ်ပိုင်အုပ်ချုပ်မှုဒါတွေကိုကုစားပေးဖို့အတွက်လှုံ့ဆော်နိုင်ပါလေ။ကျွန်တော်တို့နိုင်ငံတွေလည်းဒီအချက်ဟာဆိုလို့ရှိရင်အရင်ကတည်းကအင်ကန်ဖို့အရေးကြီးတယ်လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်။ဒီနေရာမှာဒီမြန်မာနိုင်ငံမှာဥပမာတစ်ခုရအောင်ထက်ကျွန်တော်တို့ထပ်ပြီးတော့နေတာနိုင်တယ်ပေါ့နော်။နိုင်ငံတွင်းမှာရှိနေတဲ့ပဋိပက္ခတွေရင်းစမြစ်တွေကိုဖြည့်ရှင်းဖို့ရည်ရွယ်ပြီးတော့မှဒီမျိုးနိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေအဖွဲ့ညီရဲ့မှာလည်းဒီဖရယ်ပြည်တော်စုတည်ပေါ်ဖောက်ဒီတည်ထောင်ခြင်းနဲ့ပေါ်ပေါ်ထင်ထင်ချိန်ဆက်ထားတယ်ပေါ့နော်။အဲဒါဆိုရင်ကျမတို့ lesson learn လုပ်လို့ရတဲ့အရာတစ်ခုပဲဖြစ်ပါတယ်။မဟုတ်ကြောင့်လဲဆိုတော့ကျမတို့ကဒီဖရယ်ဒီမိုကရေစီကိုတွားနေတယ်ဖရယ်စတိတ်သွားဖို့တကြိုးစားနေရတဲ့အခါဒီလိုမျိုးတခြားနိုင်ငံတွေရဲ့ဥပမာတွေကိုရှုဖို့လိုအပ်တယ်ပေါ့နော်။အဲ့ဒီမိဘရဲ့ဖွဲ့စည်းပုံအခြေခံဥပဒေအဖွဲ့ညီချက်မှာပြောထားလဲဆိုလို့ရှိရင်ဒီဒီမိုကရေစီရွေးကောက်ခံအုပ်ချုပ်မှုနဲ့ရာသက်တန်တည်မြဲတဲ့ငြိမ်းချမ်းရေးနောက်ကောင်းမွန်တဲ့အုပ်ချုပ်မှုစနစ်နောက်ဒီဖွံ့ဖြိုးတိုးတက်မှုနဲ့တရားဝါပြောရေးမျှော်လင့်ချက်တွေကိုဖြစ်စီပေးဖို့အတွက်ဂိုဒရစ်စနစ်အနာစစ်စနစ်ဘိုးချုပ်ခံမှုစနစ်နောက်တပ်ဦးစံပိုင်မှုတပ်ဦးစံပိုင်စနစ်တွေကနေပြီးတော့ဖန်ပြီးခဲ့တဲ့ခွင့်ချက်ဆက်ဆံမှုတွေနောက်ဖိနှိပ်ချုပ်ချယ်မှုတွေအားလုံးကိုအဆုံးသတ်ခြင်းအပြင်ဤဖွဲ့စည်းပုံအခြေခံဥပဒေကိုတည်ယုံကြီးညာပြဋ္ဌာန်းလိုက်ပါတယ်ဆိုပြီးတော့မှတခါလေးပဲဒီမျိုးနိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေရေမှာအထူးအလေးပေးချက်အနေနဲ့ထည့်ပါဖော်ပြထားတာကိုတွေ့ရပါတယ်ဒါကြောင့်အမျိုးပြည်သူအာဏာနဲ့ဘဏ္ဍာပေါ်မှာညှက်တဲ့ရပိုင်ခွင့်နဲ့ဒီထိန်းချုပ်ခွင့်ရစေဖို့ရည်ရွယ်ခြင်းအပြင်ဒီဖက်စစ်တပ်ခြေကံဥပဒေပြုပြင်ပြောင်းလဲရေးဆောင်ရွက်မှုကနေတဆင့်ဒီတမိုင်းဆင်ဆက်ဖဲချင်းချင်းခံရတဲ့နောက်ဖိနှိပ်ချုပ်ချင်းချင်းခံရတဲ့အုပ်စုတွေရဲ့ပိုင်ဆိုင်မှုတွေကိုတင်းယူခဲ့တာလေဒီအရာတွေကိုအားလုံးကိုကုစားပေးနိုင်တယ်လို့ကျွန်မတို့ယူဆလို့ရတယ်ပေါ့နော်အဲ့ဒီစီမံနေရာဆိုလို့ရှိရင်ဒီဖွဲ့စည်းပုံအခြေခံဥပဒေမှာပြဋ္ဌာန်းလိုက်မယ်ဆိုလို့ရှိရင်တော့ဒီနာလာနဲ့မျိုးဆက်အဆက်ဆက်အတွက်ထိရောက်တဲ့အလားအလာတွေကိုရရှိစေတယ်လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်
နောက်ပြီးတော့ဒီအတွင်းကူးပြောင်းရေးဆိုင်ရာရောကျေးဆိုတာကတော့ဒီနိုင်ငံရေးရာဖဲ့ခြင်းခံရတဲ့နောက်စီးပွားရေးမလုံခြုံမှုတွေရှိရဲ့နောက်ပြီးတော့ကြားမှဒန်းတာမျိုးဒန်းတူညီမမှုတွေမရှိတာတွေဒီလိုမျိုးအရင်ကရှိနေတဲ့အခြေအနေတွေကစီကိုဒီနိုင်ငံတွေကိုပြန်လဲရောက်ရှိသွင်းသွားစေခြင်းအစားဒီရုပ်ရင်းကျန်တဲ့နဲ့လူခွေချိုးဖောက်မှုတွေမတိုင်ခင်မျှတတဲ့အခြေအနေမှာသူတို့ရရှိတဲ့အရာတွေကိုနိုင်ငံတွေကိုပြန်လဲပေးအပ်ခြင်းကိုဆိုလိုခြင်းပဲဖြစ်ပါတယ်။ဒါကြောင့်ဒီအခုပြောင်းကာလဆိုင်ရာယူခြင်းအဆင်ရှိရင်အမားတွေကိုပြင်ဆင်ခြင်းအားဖြင့်ပြင်ဆင်ခြင်းလည်းမြောက်တယ်လို့နောက်တနည်းအဖြစ်ပြောမယ်ဆိုလို့ရှိရင်လည်းနောက်လည်းပြန်လဲလို့ရတယ်လို့နောက်ရှေ့မျိုးကြည့်တဲ့သဘောတရားလည်းဖြစ်တယ်ပေါ့နော်။နောက်ပြီးတော့ဒီရောကြီးတွေအားဆိုရင်တူချင်းလေးဖြစ်လာလို့ဖွဲ့စည်းလိုက်လို့ဖြစ်နိုင်။နောက်ပြီးတော့ဒီအခုကြောင့်ဆိုင်ရာဒီတရားမျှတမှုရှာဖွေရေးရန်နေရာမှာလေဒီအတွင်းဒီရန်နေရာဟာဆိုရင်အတွင်းကုပြောင်းရေးကိုဖော်ဆောင်တဲ့နေရာမှာမသိတော့ပါဘူးဆိုရင်ဝေဖန်ချက်တွေဖိုးနှက်ချက်တွေကိုလည်းဒီအချက်ကနေဖြည့်ရှင်းနိုင်တယ်လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်။နောက်ပြီးတော့ဒီတနည်းအားဖြင့်ဒီအခုကြောင့်ဆိုင်ရာတရားမျှတရေးဖွဲ့စည်းပုံချင်တဲ့ဥပဒေကိုပြဋ္ဌာန်းလိုက်ခြင်းအပြင်ဒီအရင်ကဝေဖန်ခဲ့တဲ့ဝေဖန်ချက်တွေကိုအနည်းဆုံးတော့တစ်စိတ်တစ်ပိုင်းနေနဲ့ဖြည့်ဆည်းနိုင်လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်။နောက်ပြီးတော့ဒီရိုဒီးတွေကိုဒီဆွေစည်းပုံချကံဥပဒေတစ်ခုမှာထည့်ထူးလိုက်တာဆိုလို့ရှိရင်ဒီအတင်ရှိပြောင်းရေးဆိုင်ရာလက္ခဏာကိုပို့ပြီးတော့မှဆောင်ပြီးတော့မှဒီရေရှည်တည်တဲ့ခိုင်နေတဲ့ငင်းချင်းရင်းနဲ့ဖွံ့ဖြိုးတိုးတက်မှုကိုအထောက်အကူပြုစေနိုင်တယ်လို့ကျွန်တော်တို့ယူဆလို့ရတယ်။နောက်ထပ် process တစ်ခုကတော့ဒီပြန်လဲအနေချင်းနဲ့ပြန်လဲထူထောင်ရေးလုပ်ငန်းစီမံဆိုပြီးတော့ဖြစ်ပါတယ်။ပြင်ဆင်ရေးနဲ့ပြန်လဲကောင်းမွန်စေရေး process ရဲ့ဒီနောက်ဆုံးဆောင်ရွက်ရတဲ့အချက်ပေါ့နော်ဒီခါကတော့ဒါအပေါင်းစုရလေးဆိုလို့ရှိရင်ဒီအခုအတင်ကူပြောင်းရေးကာလကိုရောက်လာတဲ့အခါမှာအရင်ပဋိပက္ခကာလကဒီတရားမှုတင်ထားတဲ့ပစ္စည်းတွေရှိမလား။နောက်ရှာတူရရှိနေပေါ့နော်အခုဆိုလို့ရှိရင် CDM လုပ်တဲ့လူတွေကိုအလုပ်တွေဖြုတ်လိုက်တယ်နောက်ပုံမှန်တွေတက်တယ်ကျမတို့နိုင်ငံမှာပေါ့နော်နောက်အလုံးစုံကြီးတွေကြောက်ရတယ်စာဝန်ကြီးတွေခက်ခဲရှိလာတယ်ဒီလိုမျိုးရာထူးတိတ်နေတယ်လုပ်ခဲ့တယ်နောက်ပြီးတော့ပိုင်ဆိုင်မှုတွေကိုလည်းတိတ်နေတာရှိတယ်ပေါ့နော်ဒီ active stage ရဲ့ပိုင်ဆိုင်မှုတွေကိုတိတ်နေတယ်ပေါ့နော်အဲ့လိုဆိုလို့ရှိရင်အဲ့ဒီနေရာတွေအားလုံးကိုကျမတို့ပုံမှန်ကာလရောက်သွားတဲ့အခါမှာမူလပိုင်ရှင်တွေကိုပြန်လဲအနှင်းတာပေါ့နော်ဒီနေရာမှာဥပမာတစ်ခုပြောချင်တာကတော့ဒီအဆောက်အုံတွေပြင်ဆင်သွားရင်နောက်ပြီးတော့ဒီညီတွေတင်လိုက်တယ်ပေါ့နော်နောက်ပြီးတော့ယာရုတွေတင်ထားတယ်ဒီလိုယာတွေကိုပြင်ပေးတယ်ဆိုရင်တောင်မှအဲ့ယာတွေကငကိုတန်းရှိဖို့မတင်ကြတော့ဘူးပေါ့နော်မူရင်းတို့လည်းမတူနိုင်တော့တာတော့တင်ကြတယ်ပေါ့နော်နောက်ပြီးတော့ဒီပဋိပက္ခအချင်းကြာသွားတယ်ဆိုလို့ရှိရင်လည်းဒီမျက်နှာရဲ့သူကရှိချင်မှရှိနိုင်တော့ပေါ့နော်နောက်တစ်ခုကတော့ဒီဆုံရှုံသွားရည်ကိုအစားထိုးပေးရပါတော့။ဒါကတော့ဒီအပေါ်မှာရောကြီးရေချောင်းကျွန်မအသေးလေးဆွေးနွေးခဲ့ပြီးသားမလို့အခြေတစ်ခုလောဆွေးနွေးမှုလုပ်တော့ပါတော့။ဒါပေမဲ့လည်းဒီမှာတစ်ခုလေးပြောချင်တာကဒီလူတယောက်တည်သွားတယ်။ကိုချစ်တဲ့ကိုတန်မိုးထားတဲ့လူကြီးကဆုံရှုံသွားရည်ဆိုလို့ရှိရင်ဒီရောကြီးနဲ့တန်မိုးဖြတ်လို့မရဘူးပေါ့နော်။ဒါကြောင့်ဒီရောကြီးပြီးမှုဆိုတာကလည်းပြည်စုံနေနေတဲ့ခုတော့မဟုတ်ဘူးလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်။နောက်တစ်ခုကတော့ဒီပြန်လဲထူထောင်ရေးပေါ့နော်အဲတော့ဥမာခြေပြက်လက်ပြက်တွေဖြစ်သွားရင်ခန္ဓာကိုယ်ကြီးချွေရင်းသွားတယ်ကျိုးပဲ့သွားတယ်မျက်စိဖြစ်သွားတယ်အဲ့လိုလူတွေအတွက်ဒီကျမတို့ဒီသူတို့ဘဝကိုရှင်းဆက်ရှောင်ရမှုအတွက်ဆောင်ရွက်ပေးဖို့လိုအပ်တယ်ပေါ့နော်အဆောင်ရွက်တဲ့စီဆိုတဲ့နေရာမှာလေဒီစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာဒီလိုမျိုးအဆောင်ရှောင်တွေကိုအပ်တယ်စေကူတာပေးတာ၄နောက်စိတ်ကျဲမာရေးအတွက်ပြင်လဲကောင်းမှုစီအစီအမံတွေလုပ်ပေးတာ၄လူမျိုးဝင်ဆောင်မှုတွေပေးတာဥမာကဒီအတမူးဝန်ကြောင်းလုပ်ငန်းတင်နှန်းတွေပေးတာသူတို့ဘဝရှေ့ဆက်နိုင်မှုအတွက်နောက်ပြီးတော့ဒီဥပဒေရလလမ်းမိအောင်ကူညီပေးတာဒါတွေလည်းပါဝင်ပါတယ်အနည်းချက်တွေနဲ့ပြောမယ်ဆိုလို့ရှိရင်တော့ဒီပြင်ဆင်ခြင်းဖြင့်ပြင်လဲကောင်းမှုစီလုပ်ငန်းစဉ်ရဆိုလို့ရှိရင်ဒီထိခိုက်ဆုံးရှုံးခဲ့ရတဲ့မှုတွေအပေါ်မှာပူဇော်ပေးဖို့အာရုံစိုက်ပါတယ်။ဒါဒီလိုလှုပ်ဆောင်ခြင်းဟာဒီပဋိပက္ခဖြစ်နေမှုဒါမှမဟုတ်ဒီပဋိပက္ခလက္ခဏာရက်တွေကိုမကဘူး။ဒီပဋိပက္ခရဲ့စဉ်မြစ်တွေကိုပါဖြည့်ရှင်းနိုင်လို့အကူအညီဖြစ်စေနိုင်တယ်လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်။နောက်ပြီးတော့ဒီအတွင်ကုပြောင်းရေးကာလပေါ့နော်။ကုပြောင်းကာလတရားမျှတမှုရှာဖွေလုပ်ငန်းစဉ်ပေါ်မှာထိရောက်တဲ့အတိုင်းအတာတစ်ခုကိုကျယ်ပြန့်စေတဲ့အထောက်အပံ့ပေးနိုင်တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်။โอเคကျေးဇူးတင်ပါတယ်ရှင်အဲ့ကျန်တဲ့ပိုင်းတွေကိုလည်းဆက်လက်ပြီးတော့မှကျွန်တော်တို့တစ်ဖြည်းဖြည်းနဲ့တင်ပြပေးသွားပါမယ်